အခုပြောမယ်အကြောင်းအရာကမြန်မာ pattern နဲ့ English pattern ရဲ့เนาะခြားနားချက်လေးတွေကိုပြောပြပေးသွားမယ်အဲ့ဒါက spoken English စကားပြောကိုအထောက်အကူအရန်ပြုเนาะအားလုံးပဲမင်္ဂလာပါအခုပြောပြမယ်တင်ပြမယ်အကြောင်းအရာလေးကဘာလဲဆိုလို့ရှိရင် English နဲ့မြန်မာเนาะဘာသာနှစ်ခုเนาะဘာသာစကားပေါ့ဘာသာစကားနှစ်ခုကြားမှာကွာခြားချက်အတူလေးပဲเนาะအခြေခံ basic အခြေခံလေးတွေအဲ့ဒါလေးကိုအရင်ပြောပြမယ်။ဘာလဲဆိုလို့ရှိရင် English မှာ English pattern ကိုဇောင်းပေးပြီးပြောကြတယ်။ဟုတ်တယ်နော်ဇောင်းပေးပြီးပြောကြတယ်။အခုကလည်းအဲ့လိုဇောင်းပေးမယ်။တစ်ချိန်တည်းမှာပဲမြန်မာเนาะ pattern ကိုလည်းပြောပြပေးမယ်။ basic ဘိုင်းเนาะအခြေခံဘိုင်းဆိုရင်တူတယ်။ဒါပေမဲ့နည်းနည်းလေးများသွားရင်မတူတော့ဘူး။အဲ့ဒါလေးတွေကိုအခုလောလောဆယ်ပြောပြပေးမယ်။เนาะဥပမာဆိုပါစို့ဒီမှာဒီမြန်မာမှာဆိုလို့ရှိရင်ကျွန်တော်အိတ်တယ်အမှန်ဘာကိုရွေးချယ်လေးပဲကျွန်တော်အိတ်တယ်အဲ့ဒါကိုအင်္ဂလိပ်လိုပြောမယ်ဆိုလို့ရှိရင်ကျွန်တော်ဆိုတော့ I အိတ်တာက sleep ဒီတိရလွယ်တယ်ဟုတ်တယ်နော်မြန်မာရဲ့ English ရဲ့ဒါကြတော့တိတ်ထူးခြားမှုမရှိဘူး။ဘာလဲဆိုတော့ကျွန်တော်အိတ်တယ်ကျွန်တော်ဆိုတော့ I အိတ်တယ်ဆိုတော့ I sleep ဒါပဲတိတ်ပြီးတော့အများကြီးမရှိဘူး။ဟောနောက်တစ်ခုလာမယ်နော်။နောက်တစ်ခုကဒါကိုပဲနည်းနည်းလေးအရှိလေးပြောလိုက်တာ။ကျွန်တော်အခန်းထဲမှာအိတ်တယ်။ဒါကြတော့ရှေ့သွားပြီ။ I ခုနကအိတ်တယ်ဆိုတဲ့ကောင်အရင်ရှားတယ်အိတ်တာကလှုပ်ဆောင်တာပဲအိတ်တယ်ပွားတယ်လာတယ်စားတယ်တောက်တယ်အဲ့ဒီကောင်အရင်ရှားရတယ်နော်အဲ့ဒီကောင်အရင်ရှားပြီးတော့ဒီနားကိုရေးရတယ် I ပြီးလို့ရှိရင်ဒီမှာအိတ်တယ်ဆိုတာဒီမှာရှိရမှာ I ရဲ့နောက်မှာရှိရမှာဟုတ်တယ်နော်အဲ့ဒါကြောင့်မို့ I sleep ကျွန်တော်အိတ်တယ်မှာနော်ကျွန်တော်အိတ်တယ်အခန်းထဲမှာဆိုတော့ကျွန်တော်တို့ကနောက်မှာထည့်ရတယ်ထဲမှာဆိုတော့ in အခန်းဆိုတော့ the room အဲ့ဒါကခြားနာချက်ပဲကျွန်တော်ဒီတိုင်းပြောတယ်ဆိုရင်အဆင်မပြေဘူးမြန်မာအတိုင်းပြောတယ်ဆိုရင်အဆင်မပြေဘူးမြန်မာ pattern နဲ့ English pattern ဆိုတာအခြေခံမှာတော့တူတယ်နည်းနည်းလေးစကားလုံးတစ်လုံးကတော့တူသွားတယ်ဒီမှာပုံမှန်ဆိုရင်တူတယ်စကားနည်းနည်းလေးရှည်သွားလို့ရှိရင် pattern တွေမတူတော့ဘူးအဲ့ဒါက English နဲ့မြန်မာနဲ့ခြားနာချက်တွေဟုတ်တယ်နော်ကျွန်တော်အခန်းထဲမှာပို့လာတယ်အဲ့အခန်းထဲမှာကိုကျွန်တော်တို့ကနောက်မှာထားတယ်ဒါဘာမှမထည့်သေးဘူးခြားနာချက်လေးပဲပြောပြလိုက်တာဟုတ်ပြီအဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ကအဲ့လိုခြားနာချက်လေးတွေကိုသိသွားပြီဆိုလို့ရှိရင်အခြေခံအပိုင်းမှာတော်တော်လေးအဆင်ပြေတယ်ပြောနိုင်တယ်ဟုတ်ပြီကျွန်တော်တို့ဒီလိုမျိုးလေးတွေအခြေခံပိုင်းရောသင်တန်းလေးတွေတက်ချင်တယ်နော် spoken English ကိုကျွန်တော်တို့ဒီမှာသင်ပေးပါတယ်2လเนาะ spoken English အခြေခံ2လပြည့်သင်တန်းတွေရှိပါတယ် The Zen2 Education မှာလာရောက်သင်ယူလို့ရပါတယ် online မှာလည်းသင်ယူလို့ရတယ်နောက်ပြီးတော့ campus ဆိုတဲ့ဆရာတို့သင်တန်းကျောင်းမှာလည်းလာသင်ယူလို့ရပါတယ်မေးမြန်းချင်တယ်ဆိုလို့ရှိရင်ဖုန်းနံပါတ်လေးပေးလိုက်မယ်ဖုန်းနံပါတ်လေးကတော့0942014839ပါအားလုံးကိုကျေးဇူးတင်ပါတယ်